ဒီနေ့ညမှာမိတ်ဆွေတို့လက်လာပါရှင်လန်းအောင်နောက်ပြီးတော့ဝင်သမျှငွေတွေမြဲအောင်ဥစ္စာပစ္စည်းတွေတိုးပွားအောင်အဲ့လိုမျိုးတိုးပွားလာအောင်လုပ်တော်နီးလေးပေါ့ဗျာငွေချင်းပစ္စည်းဥစ္စာများများဆဆပိုင်ဆိုင်အောင်တိုးပွားအောင်လုပ်တဲ့နီးလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ကျော်စင်းဖန်ပါကျွန်တော်ဖုန်းနံပါတ်ကတော့3992553508ပါအဲ့ဒီဖုန်းနံပါတ်ကိုဆက်ပြီးတော့ဗီဒီယိုမေးလို့ရပါတယ်เนาะဗီဒီယိုဟောပြောခြင်းကတော့မနေ့9နိုင်ရနေညနေ3နိုင်အတွင်းပါပဲကျန်တဲ့ချိန်တွေမှာမဟောပါဘူးเนาะကဲကျွန်တော်မိတ်ဆွေတွေကိုဥစ္စာပစ္စည်းများများဆဆပိုင်ဆိုင်မှုငွေကြေးလက်လာပါရှင်လန်းအောင်လုပ်ရမယ့်နည်းလေးကတော့ငါးတစ်တာတခုလိုပါတယ်ငါးတစ်တာကတော့ဒီလိုမျိုးမိသားစုပုံလေးနဲ့ငါးတစ်တာဖြစ်ရမယ်အဲ့တော့အဲ့ဒီငါးတစ်တာရဲ့ဘေးမှာငါတိတာရဲ့ဘေးမှာမိမိရဲ့ password ပုံလေးတစ်ပုံကတ်လိုက်ပါပြီးတာနဲ့မြင့်မြတ်သောနေရာကြိုက်တဲ့နေရာမှာတင်ထုံးပါဒီပုံမှာထုံးမယ်မနေ့တခါညတခါမနေ့တခါညတခါမိထုံးမယ်ငါတိတာเนาะအဲ့တော့ပိုင်ဆိုင်မှုကိုစီကိုကိုလိုချင်သောအရာတွေကိုဖြစ်ချင်သောအရာတွေကိုတိုင်တဲ့စုကောင်းမှဖြစ်ပါတယ်ပစ္စည်းဥစ္စာတွေပိုင်ဆိုင်မှုငွေကြေးတွေမြန်မာစသားဝင်ဖို့စုဆောင်မိသည့်အထိငွေကြေးတွေဝင်အောင်စုတောင်းမယ်ဝင်သမျှငွေတွေလည်းအလဟသစီလို့အပေါ့ရှာပြီးမထွက်အောင်စုတောင်းမယ်အဲ့တော့ဒါကတော့ဒီပုံလေးမှာတင်ထွန်းလိုက်တာနဲ့ရောင်းပန်းဝယ်ပန်းတွေလည်းပွင့်သွားမယ်စီးပွားလက်လာပါတွေလည်းကောင်းသွားမယ်ကြိုက်တဲ့နေရာမှာထွန်းလို့ရပါတယ်ကိုယ့်အိပ်ရာဘေးမှာထွန်းလည်းရပါတယ်ဈေးရောင်းတဲ့သူတွေကလည်းကိုယ့်ရဲ့ဇပွဲလေးပေါ်မှာတင်ထွန်းလို့ရတယ်ကြိုက်တဲ့နေရာမှာထွန်းပေါ့ဗျာအဲ့တော့လဲပြီးတော့မီးမလောင်ဖို့တော့လိုတာပေါ့เนาะအဲ့တော့တခါတော့ကကျွန်တော်ရွှေမြော်ဖះမှာဗီဒီယိုဟောတော့ကဖုန်ကြီးတစ်ပါးကစွန့်ကန်ကြွားတယ်ဖန်အမျိုးတဲကိုစွန့်ကန်ကြွားတယ်အဲ့ဒါနဲ့ तू ကကြွက်ကြီးကြွက်ကြီးနဲ့အဲ့ဒီကိုတော့ကတခါကြီးတဲ့ဥစဉ်ဝတ္ထုငွေတွေပျောက်သွားလို့တဲ့အဲ့ဒါမီးထွန်းကျင်တယ်တဲ့အဲ့ဒါဖျောင်းနိုင်လေးကိုလှုပ်ပေးလိုက်တာပေါ့ဖျောင်းနိုင်လေးကိုအဲ့မှာရွှေတွေပါလေချချက်ပြီးပြီးတော့စမတွေပါဆွဲဆက်ပြီးတော့အဲ့ဒါတပိုးဖန်အင်းတွေပါနေအဲ့ဒါမျိုးလှုပ်ပြီးတော့ပေးလိုက်တာပေးလဲပေးလိုက်ကောအဲ့ဒီဖုန်ကြီးကဘယ်နေရာမှာထွန်းရမလဲတဲ့မေးတယ်အဲ့တော့ပတ်စံထားတဲ့နေရာထွန်းပေါ်ဖျားဆိုပြီးတော့ပြောလိုက်တာပြောလဲပြောရောအဲ့ဒီဖုန်ကြီးပြန်ကြွသွားတယ်သူ့เจ้าကိုသူ့ဘာပြန်ကြွသွားအဲ့ကြွသွားတဲ့အချိန်မှာပါတဲ့မှာမကြတော့နောက်တစ်2ရက်3ရက်နေတော့အဲ့ဒီဖုန်ကြီးကစကားမပြောဘူးတွေ့တိုင်းလေမျက်နှာကြီးဟိုဘက်မဲ့မဲ့ပြီးတော့သွားတာအဲ့ဒါနဲ့တပတ်လောက်နဲ့နေတဲ့ဥစဉ်ဘာဖြစ်လို့လဲဥစဉ်ကိုတပိတော့လှုပ်ပေးတာပတ်စံနဲ့တပြားမှမယူဘူးဘလို့ဖြစ်လို့တပိတော့တွေ့တိုင်းမဲ့မဲ့သွားတာလဲဆိုတော့တခါကြီးတဲ့တခါကြီးပြောတော့ပတ်စံထားတဲ့နေရာမှာထုံးဆိုအဲ့လေပတ်စံထားတဲ့နေရာမှာထုံးရမှာလေခရီးဆိုအဲ့နဲ့အခုဦးစင်းကြောင်းလေးမိလောင်သွားကြီးတယ်ဟာဘာဖြစ်လို့လောင်တာလဲဆိုတော့ तू ကတဏိကြားမှာဖက်ကြားမှာ तू ကပတ်စံကိုညှက်ထားတယ်အဲ့ဒီနားမှာထုံးမှာတော့ဒီသူ့ကြောင်းမိလောင်ပြီဗောနှွေရလဲအပူဝါပြင်းဒီခေါင်မိုးနဲ့ကတ်တဲ့နေရာမှာ तू ကဝလုံးတန်းထုတ်တန်းဗောအဲ့ထုတ်တန်းပုံမှာ तू ကပတ်စံထားတဲ့နေရာနဲ့မိအောင်ဆိုပြီးထုံးတာဒီပါတခုပန်းအင်းနေပါတွေကကတ်ထားတော့ไอ้กะอปูเจียนอ่ะปีนပြီးတော့သူ့เจ้ามีหลောင်ว่ะเนาะไอ้ตัวโหลแล้วไม่ผิดสิเนี่ยเออแล้วญานเนี่ยရှင်ပြီးတော့อต้องชาบาเนาะงวยยาดีผิดแต่ด้วยเจ้ามีโหแล้วอทุกยูไซบาเนาะมีဆိုတာไม่ป้อซาเนี่ยหละแกดีหลอกบาเป้เจ้าไม่สวยดิซีบัวองค์สาเนี่ยตู้แตกပြီးတော့ตายาช้ําပြီးเว้ยเปียวชวนเสียก้องต้องมีตาสูဖြစ်ပါสิบัวตะช่องลงซ้ายเยตาวเยณีถ่ายเยดิด้วยမပူမပင်မတောင်းမတမကြောက်မကြရသောပြည့်စုံကုန်လုံးသောကိုဖြစ်ပါစေလို့ကျွန်တော်ကျော်စင်းဖန်ကလိုက်လေလဲလဲမြတ်တာပို့တာဆုတောင်းပေးပါရစေဗျာ။